အပင်ကိုသွေးရောင်လွှမ်းစီတဲ့တက်ကအာရင်တန်တက်ပါအပင်အစိမ်းရောင်ပြက်လာပြီဆိုရင်တန်တက်ချုတဲ့တာတန်တက်စိတ်သိမ့်တာဖြစ်နိုင်လို့ပင်ရဲ့သွေးတက်လို့ဆိုကြပါစို့အထင်ရှားဆုံးကအရွက်တဲ့အညွန့်တဲ့ပေါ်ပိုင်းအရွက်တွေကစပြီးတန်တက်ချုတက်လာတာဒီသာတွေ့ရတယ်တန်တက်ကအပင်ထဲမှာမရွေ့ရှားနိုင်တော့အရွက်တဲ့အညွန့်တစ်တွေကစပြီးချုတက်လက္ခဏာမြင်ရတာသီးနှံတစ်သီးနဲ့အလှဆိုင်ပန်းပင်တွေကစပုံစံမျိုးနဲ့ပင်ရဲ့အစာချက်စနစ်ကိုထောက်ပံ့ပေးတဲ့တန်တက်ကမြေစီလွာတွေကတက်တုတက်တွေနဲ့တက်ကျူပြီးမပြောဝနိုင်တဲ့အနေတက်ဖြစ်သွားတယ်အမြင့်တွေကနဲ့တဆင့်မရရှိနိုင်တော့ပါဘူးအပင်ကစားလို့ရနိုင်တာမျိုးမဖြစ်ရအောင်သုံးပေးနိုင်ဖို့ပါအရေးကြီးဆုံးတန်တက်ဖြည့်တင်းပေးခြင်းပါပဲ Ferrous sulfate ကလွဲလို့အသုံးတင်အသုံးဝင်စေမဲ့တန်တက်တွေကတော့နံပါတ်1 FeEDD Iron EDD ပါ acid ဆန်အခြေအနေနဲ့ acid ဆန်မြေသားတွေနဲ့မြေသက်မြေကောင်းတွေမှာသုံးပေးပါနံပါတ်2 FeDTP Iron DTPE က pH 9.5 ထိတည်တည်ငြိမ်ငြိမ်ပဲမို့မြေမဲ့အာဟာရရည်နဲ့စိုက်ပျိုးတဲ့ hydroponics မှာသုံးကြရတယ်နံပါတ်3 FeEDDH ချင်းငံကိန်းမြင့်တဲ့မြေသားနဲ့အညာမြေတောင်ပေါ်မြေတွေအတွက်ဆို Iron EDDH inorganic ferrous sulfate ကခက်ကြမ်းကြမ်းသုံးကြရင်တော့သုံးကြပြီမဲ့ကျွန်တော်အနေနဲ့ကသုံးဖို့ညွှန်လေးမရှိပါဘူးပဲမျိုးစုံအထူးသဖြင့်မြေပဲလိုစီထွက်ပဲကလဲဘဲတွေအတွက်တော့ nitrogen ဓာတ်ဖမ်းယူပေးနိုင်ဖို့တန်တက်ကလည်းလိုအပ်ပါတယ်ကိုရောဘတ်ပါမိတ်ဆွေများအားလုံးအဆင်ပြေကြပါစေဗျ